မင်္ဂလာပါအလုံးကိုစိနေပြချမ်းမှာချမ်းသာကြရွေးဘေးကင်းကအေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်ဒီနေ့မှာတော့အနာခံမြစ်သူဆိုတဲ့ခေါင်းစဉ်နဲ့ဟောပါမယ်လောကမှာကကျေးဇူးခံကျေးဇူးသာစသည်ဖြင့်ကြောင့်ကံမီကံကြုံမီအပြင်အချင်းချင်းအပြန်အလှန်အမိတဟဲပြုပြီးတော့အတ္တမောဝံကြောင့်လေပြုကြရတယ် လူဆိုတာကိုတယောက်တည်းရည်တည်လို့မရတဲ့အတွက်ကြောင့်တခြားသူတူကိုအားကိုကြရတာအမှန်ပဲအဲ့တော့ဥဆောင်သူရှိတယ်လို့နောက်လိုက်ဆိုတာရှိတယ်များသောအားဖြင့်တော့ဥဆောင်သူတွေကစိတ်ရောကိုယ်ရောပို့ပြီးတော့ပြန်ပန်းကြတယ်လောကတဘာဝအနေထားတွေကအမြဲတမ်းတာယာနေတာမဟုတ်တော့တခါတရံမှာအနာခံရတဲ့အခါတွေရှိတယ်အဲ့ဒီအခါမှာ အရှိကနေဥဆောင်နေတဲ့သူကနင့်နာနေပြီနင့်နာနေတဲ့အခါမှာအားလုံးပဲတညစ်တညွတ်သေးနဲ့ဝိုင်းပြီးတော့အနာခံပြီးပြိုလဲမသွားအောင်လို့အားလုံးဝိုင်းကြိုးစားမယ်နေရာမှာမိသားစုတစုတည်းမှာတောင်မှအဲ့လိုအတူတကွပူပေါင်းပြီးတော့ကြိုးစားပြီးပြန်ပြီးတော့ကြားကံဖို့အစမပြေတာတွေတွေ့ရတယ် ဘာကြောင့်လဲဆိုတော့ตาလို့ရှိရင်စံကြမှာဖြစ်ပေမဲ့နားလို့ရှိရင်ခံဖို့အတွက်ခက်ခဲတာတွေ့ရတယ်ကိုယ့်ရဲ့ဆွေမျိုးသားချင်းအချင်းချင်းမိသားစုဝင်အချင်းချင်းတောင်မှအနာခံရတော့မယ်ဆိုလို့ရှိရင်ရှောင်ထွက်သွားတာတွေ့ရလိမ့်မယ်အဲ့ဒါတော့ဘယ်လိုအတိုင်းဝိုင်းမှာပဲဖြစ်ပါစေဒါလူတိုင်းကြုံရတယ် ဒါကိုအနတ္တသဘောတရားနဲ့ပဲလောကထဲမှာသဘာဝကျစင်ကြယ်လိုက်မယ်တွေးလိုက်မယ်ဆိုလို့ရှိရင်သက်သာတယ်ကိုကတော့အစပိုင်းမှာတော့အားလုံးကိုဟောတာတော့မှလည်းပျော်ပျော်ပါပါနဲ့စံနေကြတာဆိုတော့နားတဲ့အချိန်မှလည်းအားလုံးမျှပြီးတော့ခံစေချင်တာပေါ့ဒါပေမဲ့ကိုသဘောထားသလိုမျိုးမဟုတ်တာတွေကိုတွေ့လာလိမ့်မယ်လူဆိုတာ အတ္တပဲရှိနေကြတယ်။အာသဝကင်းကွာနေတဲ့ယဟန္တာတွေမဟုတ်ကြတဲ့အတွက်ကြောင့်မလို့ပုထုဇဉ်တွေဆိုတော့အတ္တအကျိုးအတွက်ပဲလောက်ကြတယ်။ကိုယ်အကျိုးကိုနည်းနည်းထိလိုက်ရင်အနာမခံတော့ဘူးရှောင်တော့တာပဲ။ဒါအမှန်တရားလို့အမြဲတမ်းဆင်ခြင်တာ။အဲ့ဒီအမှန်တရားကိုကြော်လွန်ပြီးတော့အော်တာတော့ငါဆံပြီးတော့နာလို့ဘာလို့မခံတာလဲ။ဒီချိန်မှာဝိုင်းပြီးတော့ကြိုးစားရင်အစဉ်ပြေမဲ့ဥစ္စာ ကိုကအပြစ်တွေမြင်ပြီးတော့ကိုပဲပူလောင်နေတာအဲ့တော့အစကတည်းကကဒီလိုအဆိုးတွေနဲ့မကြုံခင်ကတည်းကကိုနဲ့အတူတူအလုပ်လုပ်နေတဲ့သူတွေကလည်းပဲဘဝကိုစီရှိကြတာဖြစ်တဲ့အတွက်ကြောင့်သူတို့အတ္တအကျိုးလေးတွေကြည်ကြမှာပဲ။ตาနေတုံးတာနေနိုင်ကြမှာ။နာရင်တော့သူတို့မှလည်းသူတို့မိသားစုနဲ့သူတို့ရဲ့အနာခတ်နဲ့သူတို့ရဲ့ဘဝနဲ့ဆိုတော့ကို့အတွက် အနာခံပေးနိုင်မှာမဟုတ်ဘူးလို့အစာကတည်းကယောနိတော်မနတိကာရလေးနဲ့စဉ်းစားထားမယ်စင်ကြင်ထားမယ်ဆိုလို့ရှိရင်သိပြီးတော့အားကိုမထားဘူးပေါ့ဒါတော့ကြုံလာတဲ့အခါမှာတတ်တာအစာကတည်းကလုံးဝယုံကြည်အားကိုပြီးတော့ထားတာမဟုတ်ဘဲနဲ့ဖြစ်တတ်တဲ့တဘာဝကိုစင်ကြင်ပြီးလက်ရှိအချိန်ကိုပဲအကောင်းဆုံးဖြစ်အောင်ကိုပံ့ပိုးပေးတင်တာပံ့ပိုးမယ် ပေးနိုင်တဲ့နေ့မှာပေးနေမယ်နားတဲ့နေ့ကြတော့လေအနာမခံနိုင်တဲ့သူတွေသွားနိုင်တယ်ဒီလိုစင်ချင်ပေးရတယ်ဒီလိုမျိုးလက်ခံပေးရတယ်ဒီလိုမျိုးလက်ခွင့်ပေးလိုက်နိုင်ရတယ်အဲ့ဒီတော့မှသတ်တာအဲ့တော့ကိုယ်ကိုမပူလောင်စေတဲ့နေ့နဲ့သွားမယ်ဆိုရင်ဒီသဘောတရားကိုအမြဲစင်ချင်ပါအနာခံမဲ့သူဆိုတာရှားပါတယ်မိသားစုဝင်တဲမှာတော့ရဖို့ခက်ပါတယ်ဒါကိုအမြဲစင်ချင်တာ အနတ္တသဘောကိုယ်သဘောအတိုင်းမဖြစ်နိုင်ဘူးဒါဆိုသတ္တသွားပါလိမ့်မယ်ဒါကြောင့်မလို့အများအပေါ်မှာသိပြီးတော့မျှော်လင့်ချက်ထားပြီးတော့အပူလောင်မခံပါနဲ့ဒီနေ့အစဉ်ပြေနေတုန်းဆိုရင်ဒီနေ့မှာပဲအကောင်းဆုံးကြိုးစားလိုက်ပါအားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ